အရင်ဆုံးကျွန်တော်တို့ဒီ free host နေမှာတော့ infinity free.net ကိုကျွန်တော်ရွေးလိုက်တယ်။ဘာကြောင့်ဒီ infinity free ကိုရွေးရတယ်ဆိုတော့ control panel ဖြစ်တဲ့အစီ panel ပေါ့နော်။ဒါကဘာမှတော်အသုံးရတဲ့အပိုင်းဖြစ်တယ်။အဲဒီ C panel နဲ့ပတ်သက်ပြီးတော့ experience ပါပေးနိုင်တဲ့အတွက်ကြောင့်မလို့ဒီ infinity free ကိုကျွန်တော်ရွေးတာ။ဒီ web နဲ့ပတ်သက်တဲ့ control panel ရဲ့မှာဆိုလို့ရှိရင်သုံးလုံးကောင်းတဲ့ panel တွေအများကြီးရှိတယ်။ဥပမာ cyber panel လို့ဟာမျိုးဆိုကျွန်တော်ရဲ့ favorite ပေါ့နော်။ee panel လို့ cyber panel လို့ဆိုတာ favorite တွေဖြစ်တယ်။ဒါပေမဲ့ဒီ area favorite ဖြစ်တယ်ဆိုမှ free မရဘူး။ free ရတဲ့အပိုင်းမဟုတ်ဘူးပေါ့နော် free hosting နဲ့မှဒါကြီးသုံးလို့မရဘူး။အဲဆိုသူကဟို cloud hosting တို့ VPS hosting တို့ကဒါဒီ panel တွေကသုံးလို့ကောင်းတာသုံးလို့ရတာဆိုတော့ဒါကြောင့်မို့ဒီ free ရတဲ့အထက်မှာတော့တော်တော်လေးလက်အဆင်ပြေတယ်သူသုံးရတာဖြစ်တဲ့ C panel ဘောကျွန်တော်ပြသွားမှာပေါ့။ဒါ C panel experience ရစေရင်တော့ဒီ infinity free ကိုရရနော်။ဒီထက်ပိုပြီးကောင်းနိုင်တဲ့ free hosting လည်းရှိနိုင်တယ်။ဒါပေမဲ့ free ဆိုတော့ free time limited ရှိတယ်။နောက်ကဒီ free hosting သုံးပြီးတော့လုပ်တဲ့ website ဒီဘန်ခံနိုင်ရင်များတယ်သူဆိုလို့ရှိရင် auto ban ထားပြီးသား Facebook ကနေပြီးတော့နောက်တစ်ခုက SSL ပေါ့နော် secure မဖြစ်ဘူး။ secure ဖြစ်တဲ့ကျွန်တော်တို့ HTTPS သုံးလို့မရနိုင်ဘူး။အေးသုံးလို့တော့ရတယ် private SSL ကြီးဖြစ်တဲ့အကြောင်းမလို့အများန် subscribe တိကိတာကြီးနဲ့ဝန်နေတက်နေတယ်မှာဒါကြီးကတော်တော်လေးရုပ်ပေါက်တယ်ပေါ့နော်။ Okay ဒါပေါ့ဒါ free ဆိုတာစမ်းကြည့်နေတဲ့သူတွေအတွက်ပေါ့နော်အလုပ်ပြပေးရပါ့။ Okay ဒီ infinityfree.net ကိုသွားမယ်။ဖုန်းနဲ့လုပ်ပြပေးရင်ကောင်းလားဒါမှမဟုတ်ဒီ browser နဲ့ပဲသွားရင်ကောင်းမလား။သိတော့လည်းမထူးလားပေါ့အတူတူပါပဲအားလုံးကတော့အဲ့တော့ကျွန်တော် browser နဲ့ပဲလုပ်ပြပေးသွားမယ်။ဖုန်းနဲ့လည်းဒီသဘောပါပဲ။ဘာလို့ဆိုတော့ဖုန်းနဲ့လုပ်ပြမယ်ဆိုလို့ရှိရင်ကျွန်တော်ဟို emulator sorry ဟို virtual device ဖွင့်ရမယ် Android အတွက်။ screen သေးတဲ့အခါကျတော့မမြင်ရမှာလို့ဆိုတော့ဒီPC မှာပဲဆက်ခွင့်ကြီးကြီးနဲ့လုပ်ပြပေးတော့မှာပေါ့နော်โอเคအရင်ဆုံး side gap လုပ်မယ်ပေါ့ side gap လုပ်တဲ့အခါကျရင်ဒီမှာ side gap non ဆိုတော့ button လေးကိုနှိပ်လိုက်အောင်ပါပဲအဲ့တော့ site ကမလုပ်ခင်ကျွန်တော်တို့ဒီ hosting ရဲ့ hosting ရဲ့ပတ်သက်တဲ့ detail လေးတွေတစ်ချက်ကြည့်လိုက်အောင်ပေါ့နော်။ဒီမှာ free hosting ဆိုတော့သူ့ရဲ့ feature တွေပေါ့နော် free hosting နဲ့ပတ်သက်ပြီးကြည့်မယ်ပေါ့။အဲ့ဒီ free hosting ကိုနှိပ်ပြီးကြည့်မယ်ဆိုလို့ရှိရင်ဘာတွေဘာ feature တွေရှိမလဲပေါ့။အဲမှာ free ဖြစ်တဲ့ 99% uptime ပေါ့။ဒါတော့သူလျှောက်ပြီးတော့ပြောထားတာပေါ့နော်။မဟုတ်လည်းဟုတ်မှာမဟုတ်လည်းမဟုတ်ဘူးပေါ့။ဒီမှာအချင်းအစားတွေက unlimited hosting လို့ပြောထားတယ်။ပြီးတော့ disk space လည်း unlimited ပြီးတော့ bandwidth လည်း unlimited အဲ့ဒါလုံးဝမဟုတ်ပါဘူးညာဟာမယုံရင်သုံးကြည့်ပါအဲ bandwidth တွေနည်းနည်းပို့ပြီးတော့သုံးမှုလို့ရှိရင်အဲ့ဒီကောင် subscribe တွေဖြစ်လိမ့်မယ်နောက်က disk space လည်း unlimited ဆိုမဟုတ်ဘူးမယုံလို့ရှိရင်ဟာ movie တွေတင်ကြည့်ပါလားအဲမျိုးပေါ့နော်ထားပါတော့ဟုတ်ဒါမှ unlimited ဆိုတာသူတို့အဲ့လိုမျိုးဒီသဘောကတော့ဘယ်လိုပြောမလဲသုံးကြည့်သိရှိတောင်ဆွဲဆောင်တဲ့သဘောမျိုးနဲ့ရေးထားတာကျွန်တော်တို့ဥစားဘယ်လိုပြောမလဲshare hosting ပေါ့နော်ဂျင်း hosting ဝယ်တဲ့အခါကျတော့ရှင်လေအဲ့မှာအဲ့ unlimited hosting လို့ unlimited display ဆိုတာအဲ့လိုမျိုးတွေ့ရမှာပါပဲတကယ်တမ်းကျတော့ unlimited နဲ့ပတ်သက်ပြီးတော့ပြောထားတာတွေကတကယ်မဟုတ်ပါဘူးအဲ့ဒါတွေကဆွဲဆောင်မှုတစ်ခုပါပဲအကျဉ်းပါပဲပေါ့နော်အဲဒီ hosting နဲ့ပတ်သက်ပြီးတော့အဲ့ unlimited ဆိုတာဖြစ်နိုင်ရည်မရှိတဲ့အကြောင်းတော့ကျွန်တော်ရေးထားတဲ့ knowledge sharing လုပ်ထားတဲ့ policy ပါပဲဒါမဲ့ server ကတော့မနေ့ညတိုက်ခိုက်ခံရတဲ့အတွက်တောင်းသွားပါတယ်အဲအကြောင်းလို့ကျွန်တော်နောက်ပိုင်းပြန်လုပ်ပြအောင်ပေါ့နော်လောလောဆယ်တော့ကျွန်တော်ဒီအဲ free server ဘောဟာတွေကကြည့်လို့မရတော့ဘူးနောက်ကွာ server နဲ့ပတ်သက်ပြီးတော့အဲ free server support နေပေးထားတာတယောက်ရှိတယ်သူကလည်းပေးရတော့ဗန်နေထားမရှိတော့တဲ့ကြောင့်လို့ကျွန်တော်ပြန်ပြီးတော့အဲ browser server ကိုပြန်ပြီးဝင်မကြည့်တော့ပါဘောနော်ကြည့်ရင်တော့ကြည့်လို့ရပါထားပါတော့ဒါနောက်ပိုင်းကျရင်ကျွန်တော်အသစ်ပြန်လုပ်ပေးပါအောင်ဟုတ်ပြီအဲဒီ free hosting မှာသူ့ရဲ့အတခုအသားချက်ကတော့ completely free ပေါ့နော်လုံးဝအပြည့်အဝ free ဖြစ်တယ်လို့ပြောတယ်။ဒါမှမဟုတ်အဲ completely free ဆိုတဲ့အဓိပ္ပာယ်ကတော့ဒါ credit card တွေဘာတွေမလိုဘူးပေါ့။ကျွန်တော်တို့ AWS မှာဆိုလို့ရှိရင် free တော့ free တယ်ကတော့ရပါတယ် credit card ဘာညာလိုတယ်လေ။ဒီမှာကျတော့အဲ့လိုမျိုးမလိုဘူးလို့ပြောထားတယ် hidden fees မရှိဘူးလို့ပြောထားတယ် hidden fees တော့မရှိပါဘူးဒါမှမဟုတ် limit ကျောင်းရင်တော့ဆောက်ခါရမှာပဲ။ဒါ limit to limit တစ်ခုအတွင်းမှာပေါ့နော်။ပြီးတော့ဒီ free offer တို့ရဲ့အကြောင်းအရာတွေဘာညာမပါဘူးပေါ့။ပြီးတော့ဘယ်ဒိုမိန်ကိုဆို host လုပ်ရတယ်ကိုယ့်ရဲ့ domain tld ကိုလည်း host လုပ်ရတယ်နောက်တစ်ခုကပါဆိုလို့ဥစားဘယ်လိုပြောမလဲသူ့ရဲ့ sub domain တွေလည်းရှိရပါတော့ sub domain တွေဟိုမှာ
25 domain is a extension ဆိုတာသူ domain 25ခုလောက် offer ပေးထားတယ်ပေါ့အဲ့ဒါနေပြီးကြိုက်လိုက်ကြည့်ပြီး host ဆိုရတယ်ဆိုတာမျိုးပေါ့ဒါပါကျွန်တော်တို့ကဒီသူ့ရဲ့ subdomain ပဲတော့ပေါ့နော်တကယ်လို့ဒီမှာ TLD ခုလောက်တုံးနေတယ်ဆိုလို့ရှင်တော့ free ရတဲ့ TLD ရှိတယ်အဲ့ဒါဘယ်ကနေယူရမလဲဆိုတော့ free nom လို့ဟောတယ်နော်ဟာဟုတ်တယ် free nomဒီကနေပြီးတော့ယူလို့ရတယ်အဲ့ဘန်ကတော့ကျွန်တော်လုံးမပြောက်လုံးမပြောက်ဆိုတာဒါမြန်မာဘောက် support မပေးဘူးဒီကောင်တွေကမပေးတဲ့ခါကျကျွန်တော်တို့က VPN တို့ဟုတ်သုံးပြီးတော့လုပ်ကောင်ဖြစ်တဲ့ကြောင့်တော်တော်စိတ်မရှည်စရာကြီးအဲဒီမှာသလို့ရှိရင်ဒါရနိုင်တဲ့ TLD တွေရှိတယ်ဘာဆို .tk တို့ဥပမာကျွန်တော်ရှားကြည့်ပါဦးနော်free ရနိုင်ရတွေကဘာရရှိမလဲဆိုလို့ရှိရင်ဒီမှာ free ရနိုင်ရတဲ့5ခုရှိမှာပေါ့နော် .tk ဆို free ရမယ် ml ဆိုတာလည်းရမယ် ga ဆိုတာလည်းရမယ် cf ဆိုလို့ရမယ် gg gq ဆိုတာလည်းရမှာပေါ့နော်ဒါ free ရနိုင်တဲ့ပထမတစ်နှစ်စာ free ရနိုင်တဲ့ domain တွေဆက်နှစ်လ free ရနိုင်တဲ့ domain တွေပေါ့ဒါလည်း tld တွေပဲတောက်လည်းပဲ domain တွေပဲhello အော်ဒီ free ရနေတဲ့ domain ကိုလည်းဒါကိုယ် VPN တစ်ခုတုံးပြီးတော့ register လုပ်နိုင်တယ်အဲ့ရနေပြီးတော့အဲ့ရရတဲ့ domain ကိုလည်းဒီမှာလာပြီး host လို့ရတယ်ပေါ့ပြောချင်တာကတော့ဒါဒီ free domain သွားပြီးယူတဲ့ပုံစံတော့ကျွန်တော်လုံးမပြတော့ကိုယ်လိုချင်လည်းယူပေါ့ဒါ dynamic lab ဒါနဲ့ပတ်သက်ပြီးလာမယ့်ရည်လည်းဖြစ်ဘူးဗျာနော်အဲ့ဒါကျွန်တော်ပြပြမယ်ဘိုင်းလည်းမဟုတ်ဘူးတော့ recommend လည်းမပေးဘူးလို့ဟာတွေကိုဒါကြောင့်မလို့ကျွန်တော်တိုင်းပဲထားရတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီမှာ free hosting site app လုပ်မယ်ဆိုရင် site app button နဲ့နှိပ်လိုက်မှာပေါ့နော်နှိပ်ပြီးတော့ email address ထည့်မယ် password ထည့်မယ်အဲပြီးတော့ password confirm လုပ်မယ်အဲသူ့ရဲ့ဒီ terms of service tos ကို agree လုပ်ပြရမယ်ပြီးလို့ရှိရင် verification အတွက်ဒါလုပ်ပြရအောင်ပေါ့စာကြည့်လိုက်အောင်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့တော့ဖြစ်ပြန်အဆောအီးမေးလ်တစ်ချက်ပြန်ကြည့်လိုက်ကိုအီးမေးလ်ကိုမေးနေနော်ဟုတ်တယ်တွေ့တယ် Google တော့ daddy လို့လာခေါ်နေရတယ်ဟုတ်ဟောအကိုအိုင်တင်နန်းကကိုမစားသေးဘူးပြဒီ free သင်တန်းပြီးမှပဲအဲဒီသင်တန်းစပါဘာလို့လို့ချင်းအဲလို့ဖို့အတွက်က WordPress ကိုနားလည်ထားဖို့လိုတယ်အဆန်ရှင်လေးပေါ့နော်အချိန်ကဘာလို့လဲနားလည်ထားဖို့လိုတယ်ဒါကြောင့်မလို့ကျွန်တော်ဒီ WordPress ကိုဥစားအရင်သင်တန်းလုပ်ပေးနေတာဗျာနော်ဟုတ်ပြီ password နေရာမှာထားလိုက်ပါတော့သူ generate လုပ်ပေးရပါထဲတိုင်းပေါ့အဲ့ဒါကြီးအားထားတော့ copy ကူးထားလိုက်မေးတော့မှာစိုးလို့နော်ဟုတ်ပြီဒါ agree ပေါ့နော်ပြီးရင်ဒီဟာ verify တော့မှာပေါ့ okay ဖြစ်သွားပြီဆိုတော့ဘာမှရွေးစရာမလိုဘူးဒါဟိုဟာ version 3မှာဆိုလို့ရွေးစရာမလိုတော့အဲ့ဒါလေးတုံးထားတာတော့အဆင်ပြေတယ် version 2မှာဆိုဟိုဟာပေါ်လာတဲ့ပုံကြီးချောင်းနေပြနေအောင်ပဲအသိစိတ်မပြေဘူးဟုတ် create လို့ဥကောင်းပါဟုတ်ပြီဒီမှာ verification mail ပုံပေါ့verification mail ပို့တော့ကျွန်တော် mail ရနေတော့ပြီးစိတ်ကြည့်မယ်အဲဒီမှာ verification mail ရောက်လာပြီတကယ်ရောက်မလာဘူးဆိုလို့ရှိရင်ဒီကနေပြီးတော့ဥစား spam folder ကိုသွားပြီးတော့ကြည့်ပြီးစစ်ပြီးတော့ရတယ်ပေါ့နော်ဒီ spam folder ကိုသွားစစ်ပြီးစစ်ပြရမှာပေါ့တော့ဆိုဒီမှာ verification mail ရောက်တယ်ဆိုတော့ကိစ္စတော့မရှိဘူးဒီကနေ verify လုပ်ပြီးလိုက်ရောဒီတိုင်းတက်နှိပ်လိုက်ရင်လည်း verify ဖြစ်ပါတယ်ကျွန်တော်ကျတော့ browser တစ်ခုနှစ်ခုမတူတဲ့အခါကျတော့ပြောင်းနေရမှာဆိုလို့သူ့ link ကိုဥစား copy ကူးပြီးတော့ပေါ့နော်ကျွန်တော်သွားပြီးတော့ paste တိုင်းဒီတိုင်းနှိပ်လိုက်ရင်ရအောင်နော်
သူတို့ရှင် email account verify နဲ့ပိုင်းပြီးသွားပြီပေါ့ဒါသူ့ရဲ့ privacy ကိုသူပြတာ agree လုပ်ပြီးလိုက်ပေါ့ဒါသူတို့ရှင်က email verify ပြီးသွားတော့မှာပဲသူက hosting account create လုပ်မှာခုနကလုပ်ခဲ့တဲ့ပိုင်းကဒါကျွန်တော်တို့ email နဲ့ sign up လုပ်တဲ့ပိုင်းပဲ hosting account မရသေးဘူးဒီမှာသူတို့ရှင်ဟို hosting account လုပ်ဖို့အတွက်ပေါ့နော် hosting account မရှိသေးဘူး hosting account လုပ်ကြမှာပေါ့มา create account ป่ะเนาะไอ้ที่หาจ้ะแล้วตัวโค้ดโดเมนก็เป็น custom domain ป่ะเนาะโค้ดโดเมนก็เป็น host นะถ้าไม่รู้จริง sub domain ต้องล่ะหรือไม่ฉันก็တော့ sub domain ไปต้องเลยป่ะเนาะแล้วโค้ดโดเมนมันดี free มันไม่ได้จริงဟုတ်ပြီ sub domain ကြတော့ဒီမှာ domain extension တွေသူပြောထားတယ်အများကြီးရှိတယ်အဲ့ဒီကကြိုက်တဲ့ဟာတစ်ခုကြီးပေါ့နော်ဒီမှာ left to block to epc တို့အဲဒီ sub domain ယူရတဲ့နေရာကနည်းနည်းပြောချင်တာကလေဟိုမှတ်ရလွယ်မဲ့ဟာလေးယူပေါ့နည်းနည်းစာလည်းနည်းတဲ့ဟာမျိုးပေါ့နော်အဲ့ဒါမှပေါ့မဟုတ်လို့ရှိရင်ဒါကြီးလိုက်ရှာနေရအဆင်ပြေဒီမှာ rf.gd ကြတော့မှတ်ရတော့လွယ်ရပေါ့နော်ရေးလို့ရမှာဒါယူလိုက်ရင်ကောင်းလားမသိဘူး free cluster.eu22 crazy site ထားပါတော့လွယ်လေးဟာပေါ့စာလုံးအနည်းဆုံးဟာပဲဖြစ်နိုင်မှာ rf dot gd ဒါကြီးက facebook ကတက်ခိုင်းမှာတက်လာမှာထားရတော့အာနာမည်ကတော့ဘာထိုင်ကောင်းလဲဆိုတော့အာ wp mmc ပေါ့နော်ရမရတော့မသိဘူးထားရတော့အာ search room ပေါ့ okay ဒါရတယ်ပေါ့နော်အာရတယ်ဆိုလို့ရှိရင်မှာ website တွေမှာပေါ့အဲ user name သွားသူ auto generate လုပ်ထားတယ်ထည့်စီရတော့မလို့ဒီ account password ပေါ့ account password ကိုကျွန်တော်ကဘယ်လိုခုနကလုပ်ခဲ့တဲ့ password နဲ့အတူတူပဲထည့်တယ်မယ် ice ဟိုအကြီးတင်ကြီးတော့ဟာသွားပြီဟို password ကြီးမေ့နေဒုက္ခဟာ clip ကိုပြန်ကြည့်ရအောင်ခဏလေးနော်အာ okay ဒီမှာဟောဒီတော့ဒီတော့အတင်းနေဆုံးလို့ဒါအဲ့ဒါအဆင်ပြေတာပေါ့နော်ဝင်လို့မှဆိုလို့ရှိရင်အတက်တယ်မြောက်ပိုင်းခုနကအဲ့ထည့်ခဲ့တဲ့ password ကြီးမေ့သွားတာအော်ပြီဒါဆိုလို့ရှိရင်အကောင့်လည်း create လုပ်ပြီးသွားတယ်ကျွန်တော်တို့ဒီ control panel ထဲဝင်မှာဒါမှ client area ကိုကြည့်မှာပေါ့ထားပါတော့ကျွန်တော် client area ကိုအရင်ဝင်ကြည့်တယ်ဒီမှာကျွန်တော်လုပ်ခဲ့တဲ့ကျွန်တော်ယူခဲ့တဲ့ sub domain ပေါ့နော်အဲ့ဒါ account username password ကခုန password အဲ့ဒါလေးတော့မှတ်ထားဖို့ကျွန်တော်လည်းဒီမှာမှတ်ထားလိုက်မယ်ဆိုတော့အဲ့ဒါသုံးမှာမဟုတ်ဘူးမှတ်တော့မှအထားလိုက်မယ်ထားတော့ဒါ passwordပြီးလို့ရှိရင်ဒီຢာကြီးကျွန်တော်တို့ထားတဲ့ကောင်ကြီးသုံးချက်လို့ယူသုံးတော့လုပ်ပေးထားမှာအဲဒါသူဒါ hosting နဲ့ပတ်သက်တဲ့ detail ပေါ့ကျွန်တော်တို့ hosting account နဲ့ပတ်သက်တဲ့ detail ပေါ့အဲ username ဟာอีเมลก็บายอีเมลต้องทาแล้วสรุปตัวออเดอร์ที่สั่งตกครับโอเคโอเคอ๋อพี่ถ้าเราโฮสต์เนี่ยปัดเสร็จเบสิกอินฟอร์เมชั่นဒီမှာအောက်မှာထပ်ပြီးတော့ဒီလိုအပ်တဲ့ detail လေးတွေတို့ပြထားတာရှိတယ် login ဝင်တိုင်းတွေ့ရတာပေါ့အဲ status အနေနဲ့ကတော့ creation pending လုံးပဲလုံးဆိုသူ create လုပ်နေတာပေါ့နော်ခဏလေးတော့စောင့်ပေါ့ username နဲ့ password တွေပြောထားတယ်အဲ main domain ကဟိုမှာသူ epi.zy နဲ့တားရပေးတယ် level ကတော့ wpm ဖြစ်တယ်ကျွန်တော်တို့ create လုပ်တဲ့ domain ပေါ့အဲ့ဒါ site hosting account နှစ်ခုဖြစ်သူ site ကြည့်ရနှစ်ခုဖြစ်နေတယ်တစ်ခုတော့ဖြတ်ချရင်ရှားလိုက်မလိုရင်လည်းမသုံးတော့ဘူးဒါမှထားတဲ့လူလည်းဘာမှမဖြစ်ဘူးပေါ့နော်ပြီးမှ ftp details ရှိမယ်အ
FTP password là số hai lô lô ya bỏ ai mà quên chỉ biết web based FTP đâu như là số đối diện là đâu lô ya đi con à tu FTP hồ sơ ya FTP upload đó là số anh này bạn tao à domain name là WPMMC số bây giờ từ sao domain bây giờ bỏ ai đi cho nó chỉ đẹp là chờ đó rồi FTP bây giờ sẽ chỉ đẹp nó free hosting này nên thả ra tiền tại mà để lấy bình mình xịt vào thả ra mỗi nó vẫn trả siêu thuế bây giờ đảm bảo chủ yếu tôi cứ đi đảm bảo thì cho nó database vào nó mà ít bớt nó khuyên được hết tụi nhau về từ đảm bảo chủ yếu database cũng share bị đấy ấy còn limited này giờ đảm bảo thả được này vào đâu cũng อย่างวอลเปเปอร์ตรงนั้นดูจริงขนาดเลยใส่กระดาษมาเรียมาบ่เนาะถ้าบ่เนาะโอเคถ้ามาซื้อไฟล์แมเนเจอร์บ่เนาะอย่างเลยคอนโทรลแพนเนี่ยบ่เนาะอย่างเลยอะคาวเอดิทลงเลยอย่างเลยบาญ่าบ่ดีเอดิทเพจบ่ลงเลยอย่างเลยบ่ถ้าบ่เราจะคอนโทรลแพนเนี่ยวนจิได้ถ้าซุโลษิเราหลุดต้องมาเลยบ่เนาะเชิงซอซาเวสอะคาวเซอร์สอีเมลบ่เนาะโอเคตัวรู้ว่าโปรโมชั่นอะไรประมาณนี้มีดีกว่าเลยนักผู้ว่าที่น้องสาวนี่ไปปุ่มอะไรดูว่าอะไรเราเลิกขายน้ำมาขายของเราลงมือก็เอาเนาะเลิกขายในตัวเช่น approve แล้วมาขายของสุดเดือน approve แต่ว่าจะเอาเลิกขายในจัง approve ไปได้หมดถ้าคู่ยาวอะไร control panel ถ้า C panel ลูกเขาเลย shareholder ว่าต้องมาตัวเช่น DC panel ก็มีอะไร DC panel ต้องรู้ยาวဒါလူသုံးလုံးများတဲ့ကောင်ပါမှာဆိုရှင် share ဖို့စမ်းများစုအတွက်တော်တော်သုံးပြောတဲ့ဘန်နယ်ပေါ်နံပါတ်ကြီးရတယ်ကောင်ဟုတ်ပြီဒါကျွန်တော်တို့ control panel ရောက်လို့ရှင် domain စီဘယ်နှခုရှိလဲဆိုတော့ကျွန်တော်အရင်စစ်ကြည့်လိုက်မှာပေါ့ဘယ် domain မှာသုံးမလဲဆိုတော့ပေါ့နော်အဲ control panel ကိုဒီ out နဲ့ဆိုသူက control panel မှာသူ့အကန့်လေးနဲ့သူရှိတယ်အဲကျွန်တော်က domain နဲ့ပတ်သက်တဲ့အပိုင်းအောင်သွားကြည့်မှာအရင်ဆုံးကျွန်တော် domain ကိုစစ်ကြည့်မှာပေါ့နော်ဒီမှာလည်းတစ်ချက်လမ်းကြည့်ရရတယ်ဘူပလန်ကိုကြည့်မယ်ဆိုလို့ရှိရင်ငါဘန်ဒ်ဝစ်တွေ unlimited တွေပါပြီးပေးထားတယ်ငါ discord က unlimited တွေပါလို့တကယ်တမ်းသုံးကြည့်ရင်အတက်တယ်မှာကွက်တယ်ရှင်ဟုတ်ပြီအဲကျွန်တော်ဒီအဲ့ဒါ domain စီကိုကြည့်မယ်ပေါ့နော်ဘာတွေရှိတယ်ပေါ့အဲဒီမှာ okay ကျွန်တော်တို့ခုနက register လုပ်ခဲ့တဲ့ WPMMC ဆိုတဲ့ domain လေးရှိတယ်ဒါဆိုဒီပေါ်မှာပဲကျွန်တော်တို့ WordPress ကို install လုပ်မယ်ဟုတ်ပြီအဲဒီ C panel ကိုသုံးပြီးတော့ WordPress install လုပ်မှာဆိုလို့ရှိရင်တော့ခက်ခဲမရှိဘူး။ဒီမှာ auto installer ပါတယ်။ auto installer ဆိုဒီမှာလေ။အဲဒီ software ပဲဆိုတော့အဲကောင်နဲ့ auto installer တွားလို့ရတာ။အဲတော့ကျွန်တော်တို့ဒီ auto installer ကိုဒီကနေလမ်းပြီး access direct လုပ်လို့ရတယ်လို့မျိုး။အောက်မှာလဲ WordPress နဲ့ install လုပ်ဖို့အဲ့လိုတော့ပြင်ထားဦးရ။ထားပါတော့ဒီကနေပဲတွားမှာ။တချို့ဥစား share host မှာလို့ရှိရင် WordPress plan လို့ရှိရင်ဒီမှာ WordPress စီတန်ထုတ်ပေးတာရှိတယ်။အဲ့ဒါအမှန်တော့ icon လေးထုတ်ပေးတာပဲ API ။ဒါတော့ဒီကနေပဲသွားလိုက်တော့ဒီမှာ install လုပ်လို့ရတဲ့ CMS တွေအများကြီးရှိတယ်။အဲ့အဲ့ဒီ installer ကိုသုံးမှုရောပေါ့နော်။တခြားဥမာ e-commerce ဆိုပေါ့လုပ်ရှင်နေဆိုလို့ရှိရင်ဒီကနေအလွယ်ကူလုပ်လို့ရတယ်ရှိတယ်။ဒါပါတော့ဒါကျွန်တော် WordPress ကိုလုပ်ပြမှာ။လုံးဝပြခင်မှာရနိုင်တဲ့ CMS တွေအကြောင်းကျွန်တော်ဒီမှာတစ်ချက်တော့ကြည့်ပြပြောသွားပေးပါspeed နေရတော့နည်းနည်းတိခံပါတော့ဒါစိတ်ပြစရာကောင်းတယ် free code တွေအဲ့ဒီရတော့တော်ဆိုးတယ်မာ wordpress ရှိမယ် joomla ရှိမယ်ခုနကကျွန်တော်ပြောခဲ့ပြီလေ joomla ဆိုတာအကြောင်းပေါ့နော်အဲပြီးတော့ဒါဆို os commerce e-commerce လုပ်ဖို့တော့ပေါ့နော်အဲပြီးရင်ဒီမှာ whmcs ဒါကတော့ hosting ပြန်ရောက်မှသူတွေသုံးနေတာအဲ free ရောမရဘူးဒီကောင် install လုပ်မှာဆိုလို့ရှိရင်သူ license ကရှိတယ်သူ free ဆိုသူအဲဒီ my phpbb ဆိုတော့ဒါ forum cms community cms ပေါ့နော် forum လုပ်လို့ရတယ် smf လည်းဒီကောင်ဒီလိုမျိုးပဲအဲရင်တော့တော်တော်ဟုတ်တယ် cms တွေအခုတော့မသုံးကြတော့ပါဘူးသိပြီ facebook ဆိုတဲ့ကောင်ကြီးပေါ်လာလို့ပေါ့ facebook မပေါ်ငရဆိုလို့ရှိရင်ဒီ phpbb တို့ smf တို့ mybb တို့ဆိုတာဒါတော်တော်လေးမြန်မာမှာဟောက်ခဲ့တဲ့အပိုင်းတွေကျွန်တော်တို့လည်းလုပ်ခဲ့ဘူးလေဆားပါတော့နောက်တစ်ခုက PH7 CMS ဒါက blogging platform WordPress တို့မျိုးပဲဒါသုံးလို့တော့ကောင်းတယ်တော့နည်းနည်း lag ဖြစ်တယ်သိမကြဘူးဒါပါတော့သူကလည်းသူတို့အဆင်ပြေတယ်ပြီးရင် Laravel
đó là bây giờ đó là framework về đi con anh xóa mà đi bộ mà này ở giờ ở bây giờ mình lấy xe hút thì mà ở là bây framework của mình vô đi anh xóa mà rồi nên biết tận là gì là gì đấy khá cho đã rồi cũng anh xóa này ông số đâu này ông số bây giờ là thay bị thay rồi bộ bên kia cái đó là e-commerce rồi thà bảo tu TCMS thì mới gì thế mà rồi là đã cả tu xin chào lúc giờ là gì thế cái đó rồi xin anh xóa rồi là TCMS thì mà list là gì thế tu mua sẵn là tu mua gì ồ bây giờ mình xin bạn hosting web bây giờ cho nó đi Android application gì để tụi bạn sử dụng mà nó ồ của self hosted API server vào nó backend vào nó à lưu trình là lưu trình lưu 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 giờ để CMS thì mà xin để tụi nó install được rồi rồi cũng install này vừa free để giờ xin ấy thì anh ấy vừa lấy xe chỉ được giờ đã sai nó mà sai mà sai cũng trùng về số dữ liệu đó đâu ngoài số dữ liệu nhà dữ ở khu lịch sử ở giờ đâu này giờ từ giờ đào tạo mất đi giàu mất đi giờ là tìm tham gia vào thì ngoài nhà dữ quan nó tìm tham gia giờ đại thuật giả vào thì cái đôi xem là dài đại xã bị sang chỉ được giờ là mê nó mà phiêu giờ ai rồi bạn à rồi ai rồi bạn cho nó phân là tiền này free to mình bỏ là giống hầu như cũng cho nó install mà WordPress vào nó WordPress cái đó thay số mà vào vậy à thay rồi WordPress cũng install mà vào thì mà install rồi lên thế này mới thì anh em biết anh mà PHP phát triển như thế này muốn à sorry tu WordPress phát triển như thế này muốn đào phải phải xin ra latest về latest về nó số thuê để phát triển muốn à như thế này bây giờ thì mà cho nó ở giờ install luôn về site chỉ vào cho nó cũng là chỉ cái domain này mình install mà nó ấy domain mà cái gì mà protocol chắc là cái tòa về protocol tôm lên sao vậy HTTPS tôm là vậy nó đã mua www cam là bạn nhận từ bây giờ chứ HTTPS rồi mà tôm luôn giá rồi giá này đã mất tiền bây giờ không mà bây giờ là SSL mới alo vậy SSL issue nhưng mà xem mà control bạn này mà bây giờ tôi chịu tôi chịu rồi thì còn SSL bây giờ mà bây giờ cho nó được xét xử lại nó ok chỉ chỉ làm bắt đầu tu bê đấy ở giờ bóng ra bóng nó bắt đầu bóng ra bê đấy rồi bộ là dân khu vực rồi cho nó được free ở phú gia mà bộ public gia mà thì có private bên làm mà bộ nó private gia thì mà tu cái option bia thà vậy option bia là cho nó được full lưu trình là lưu trình upgrade được cả bộ SSL config lưu lưu giá tu bê thà đấy SSL là private private rồi là em thấy nó hoàn hình là tòa mà quay của nó thảo subscribe phiên này ở đâu mà therefore sẽ subscribe certificate đấy cho nó complete cho lại sẽ qua chỉ đấy thì mà machine đấy của machine đấy rồi cho nó generate luôn lại mà CSS country của Afghanistan này đấy thì ta thì mấy vùng nào mà cái sắp như mà cái này có gì đấy mà chạy cả cầm đi này gọi tham vào trong TPM làm gì với phép đồ thể này mà nó đẹp bát mà TPM hoài đó email address cả cũng cái chân nó tung cái này cái sao hobby thế này nữa chân nó đâu này đã sắp sang phía đây trong luôn như này hoàn nhìn là toàn hình bảo này hồ phu mèo thì giờ mà tôi sao cái tuổi nó sẽ ra chẳng hạn được thảo rồi chẳng hạn bây giờ nó áp lực lâu lại mà thì có tôi tự đẹp loại lâu rồi thì mới có
အဆင်ပြေပြေတော့မသိဘောနော်လောက်တော့လောက်ပြလိုက်တယ်ကွာအဲ့လို private key ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ HTTP ကဆရာနိုင်လားစမ်းကြည့်မယ်ချက်တော့လမ်းပြီးတော့ဒီ install ရတဲ့နေရာမှာ protocol က HTTP ကရွေးလိုက်ပြီးပေါ့နော်ရွေးပြီးတော့အာ domain ကလည်းဒီ domain ပဲပေါ့နော်ရွေးလိုက်မယ်ရွေးပြီးတော့သူ့ရဲ့ဥစ္စာကို SSL ကို check လိုက်မှာတွေ့လာပြင်တယ်နိုင် SSL စာတွေကမတွေ့ဘူးလို့ပြထားတာ not found set sign ဖြစ်တယ်လို့ပေါ့နော်အဲအကြောင်းလို့ HTTP ကမသုံးတာပုံစံပြတယ်သုံးလို့ရှိရင် warning တက်လိမ့်မယ်ထားလိုက်တော့အတိုင်းမသုံးလိုက်တော့ဟုတ်ပြီအဲ့မှာ entire resource ရှိတယ်ဥပမာကို WordPress ကို blog ဆိုတဲ့ directory ထဲမှာထည့်ကျင်တယ်ဆိုလို့ရှိရင် blog လို့ရေးလိုက်အောင်ပါအဲဒီမှာတော့ကျွန်တော်က site ရဲ့ home page ပေါ့နော်တော့ဟိုသူ့ရဲ့ default public directory ထဲမှာထည့်မှာမလို့ဒါဘာမှထည့်မထားတော့ site ဝင်ကျင် WordPress တန်တွေ့မှာသဘောမျိုးပေါ့အဲ့လိုမျိုးလုပ်ထားရတယ်ဆိုတော့ဘာမှမထည့်ပဲထားခလိုက်တယ်ဟုတ်ပြီဒီမှာ site title ပေါ့နော် site name ပေါ့အဲ site name ကိုလည်းကျွန်တော် WP MMC free လို့ပြတယ်မှာအဲ site plus ဆိုရှင်ထားပါတော့အဲအဆင်ပြေအောင် site slogan ပေါ့အဆင်ပြေရထည့်လို့ရပါတယ်အဲဒီမှာ WPMU ဆိုတော့ဘာလဲဆိုလို့ရှင် multi site ပေါ့နော် WordPress နဲ့ပတ်သက်တယ်မှာတဲ့ site တွေကနေအကုန်လုံး battery နဲ့နောက်ကွာ free တွေလည်းအဆက်အသွယ်ရှိတယ်အဲ့ဒါမျိုးပေါ့နော်အဲ့ပုံစံမျိုးလုပ်မလားလို့ပြေးရလုပ်ရှင်တယ်ဆိုလို့ရှင်မန်ချစ်ပေးလိုက်အောင်ပါမတော်တော့မလို့ရှင်ရှုပ်လို့ရတာကြောရောနေပါလေတခုတည်းဘုံမတိမှာသာမလို့တော့မထားလိုက်တယ်အဲ admin username ပေါ့ admin username ကိုဘာထားမလဲဆိုလို့ရှင် webmaster ပဲထားမှာနော် password ကိုတော့ကျွန်တော်တို့ဘုန်းက default password ပဲတော့ဘူးအဲဆိုသူရူးရှောင်မှတ်နေမှာဆိုတော့လေနော်ဟိုစင်အကောင့်ရောဟို wordpress ကောင်ရော password ကအတူတူပဲထားလိုက်တော့တယ်တကယ်တမ်းဆိုအဲ့လိုမဆုံးသင့်ပါတခုပိုင်းကိုပါမကွယ်ပြီးဖြစ်တယ်လို့နော်အဲ email ကတော့သူဒီမှာ channel လို့ပေးထားတယ်ဒီဟာကြီးနဲ့ပေါ့နော်ထားလိုက်ပါတော့ဒါကျွန်တော်စီ WordPress ကလည်းမေးတယ်ကွာငါပုံမဲ့ကွက်ကြည့်ပေါ့ရှုပ်ပါတယ်မထားတော့ဘူးဆိုလို့ထိုင်းကောင်းအဲ့တော့ data frame လေးပေါ့နော်ရှိတယ်မရှိဘူးပြီးလို့ရှိရင်မှာ web me create လုပ်လို့ရတယ်တွားပြီးတော့ဒီ address နဲ့ loser မရှိဘဲနဲ့ရှောက်ထည့်ရတယ်ကျွန်တော်စီ mail ပို့မှာဆိုလို့ show share လေးပေါ့နော်အဲ့တော့မှသလိုထားလိုက်တာအဲ့ select language ကိုထားလိုက်အဲ့တိုင်းပဲဟို तू UDF ပဲတောင်းဟာပဲ database ဆိုတာ WordPress ရဲ့ default database အဲ့ဟိုသာ character အကုန်ဒီက UDF ဖိတ်သွားတာဒါကြောင့်လို့ UDF ဖိတ်ပဲအော်ပဲ language ပဲရွေးဒီနေရာမှာရွေးလို့ရတယ်ဥမာရှောက်ပြီးတော့ WordPress ကနေပြီးတော့ officially contribute လုပ်ထားတဲ့ language တွေဒီမှာရှိတယ်။အဲဘာမီးဆိုမြန်မာတော့မပါဘူးပေါ့နော်။ဒါကျွန်တော်တို့အရင်တော့အဲမြန်မာဘာသာနဲ့တွားပြီး translate လုပ်ဘူးတယ်။နောက်ပိုင်းတယောက်တည်းကြောက်လည်းမတတ်နိုင်ဘူး။လူကလည်းမညီတဲ့ခါကျတော့လွတ်ပြစ်တတ်ကြတာ။တကယ်လို့ဒါဥစားလူညီညီနဲ့လုပ်မယ်ဆိုလို့ရှိရင် WordPress ကမြန်မာကို official support ပေးဖို့ရှိတယ်။ထားပါတော့ဒါရီကနောက်ပါ။အဲပြီးတော့ plugin တွေပေါ့နော်။ပါလေအရင်ဆုံးထည့်မလဲပေါ့ဒါ auto installer မှာကျတော့ဒီတိုင်းအရင်ဦးတန်ထည့်လို့ရတယ်သူကဥစ္စာ WPC အလိုင်းတုံးပြီးထည့်တာပေါ့အဲ့မှာ localizer တို့ classic editor တို့ထည့်မလားပေါ့ကျွန်တော်တို့ classic editor ထည့်လိုက်မယ် activate လုပ်လိုက်တခါတည်းတိုက်ပြီးဘာလို့လဲဆိုဟို WordPress ကခုနောက်ပိုင်းတုံးထားတဲ့ custom package ကအဆင်မပြေဘူးတော့လား inline ဥစ္စာ code comment တွေထည့်တာကြီးကိုကျွန်တော်မကြိုက်လို့ပေါ့ဒါတော့ဒါနောက်ကြာရှင်းပြပြီအဲပြီးတော့ဒါ security တော့ပေါ့နော် localizer ကထည့်ခြင်းနဲ့ထည့်မထည့်ခြင်းနဲ့မထည့်နိုင်ဘူးကျွန်တော်ကဒီမှာဘာလို့သုံးသုံးချင်းရ free beta ဆိုတော့မထည့်တော့အဲ့မှာအသင်းရွေးလို့လည်းရသေးတယ်အသင်းနေပါရေးရေးမယ်ဆိုတကယ်လို့မရွေးချင်ဒီတိုင်းထားခဲ့တယ်သူ default တိုင်းတက်နေမှာပေါ့ဟုတ်ပြီအဲဒါ install လုပ်လဲဘုံအတန်းပြီးဟာတယ်ခဏလေးပဲသူက install လုပ်တာနည်းတော့ဆောက်โอเคဒါဆိုပြီးသွားပြီဗောနော်ကျွန်တော်တို့ site က WordPress နဲ့ဝင်လို့ရသွားပြီဗောကျွန်တော်တစ်ချက်ဝင်ကြည့်လိုက်ဗောနော်
free version ဆိုတော့ free limit အတိုင်းပေါ့ connection ရတဲ့အိမ်မှာမြင်တဲ့အတိုင်းပေါ့နော်အဲဒါဆက်ရှိလေးရှိလေးစောင်းလိုက်ပေါ့โอเคตัวเราเนี่ยลงนี่เลยมั้ยน่าส่งไปเลยมั้ยเราตัวก็ administrative viewer wp admin ด้วยป่ะเนาะ wordpress admin viewer ก็ไอ้โหดิเช่ဝင်ကြည့်လိုက်มั้ยဒါလည်းဝိုင်းလေတာပဲတော်တော်ကြာကြာส่งไปอ่ะมั้ยป่ะเนาะ mail ดิเช่เปลี่ยนเสร็จแกมันก็บาร์ได้ปูถ่าได้ซะเอาไปคือมา account create ลงถ่าได้ไปซื้อจะไม่ปล่อยถ่าစပန်ထဲမှာလည်းသူထပ်တော့ပို့ထားအောင်ပဲပါပြီ။ဟုတ်ကဲ့မရောက်ဘူး။အဲတော်တော်ကြာလောလောဆယ်တော့ WordPress installation ပြီးပြီပေါ့နော်။ဒီအဝိုင်းကြီးလည်းဆုံးသွားလို့ရှိရင် WordPress တက်လာပြီပေါ့။ဒါ free host နဲ့သုံးပြီးတော့WordPress install လုပ်တဲ့ပုံမှာလွယ်လွယ်လေးပါပဲအရင်လွယ်ပါတယ်အရင်နဲ့လွယ်တယ်ပြီးတော့အစင်လည်းပြည့်ရပေါ့ထားလိုက်ပါဒါတက်လာတဲ့အထိပဲစောင့်လိုက်ပါနော်ဒါဆိုတော့ဒါ media လည်းချိန်မထင်ပါဘူးလွယ်လည်းလွယ်တယ်ဆိုတော့ live ကိုဒီမှာပဲသုံးစားလိုက်ပါမယ် free သမားတွေဒါဒီ live လေးကိုပြန်ကြည့်ပြီးတော့ live လုပ်ရင်လည်းရတယ်ကွက်ကိုစမ်းကြည့်နေရတယ်ဒါဆိုတော့ဒါ WordPress installation ပြီးပြီဆိုတော့ဟိုဒီမှာတော့အကြာကြီးပဲနော်စောင့်အောင်ပါရโอเคแล้วจะเจอเราไลฟ์ไอซ์ไซก็ตลอดเลยนี่บาร์เนี่ยนั่นแหละจะสร้างใหม่มาอย่างกว่าชื่อป่ะเนาะสร้างได้ป่าวอะฉินนี่ไม่ค้างรู้สิไหนบ้านเราที่กําลังสร้างอ่ะไหนตะบอชื่อได้อ่ะถ่าไล่ตัวเนาะดีอินสตาเลชั่นมันก็ได้ปี้ตัวอยู่ป่ะfree version တခြား free version တွေရှိတယ်တော့လို့ကောင်းတဲ့ free version တွေတော်တော်များရှိပါတယ်အဲ Google မှာ like ရှာပြီးတော့ဟောကတော့ subscribe လေးပေးတဲ့ဟာမျိုးပေါ့ Google မှာ like ရှာပြီးတော့ကိုယ်တုံးချီပေါ့ဟောပါ hostia ni hosting မှာအဲ့လိုရှာကြည့်တဲ့ Google မှာအဲ့လိုရှာကြည့်မယ်ဆိုလို့ရှိရင်တခြား free ပေးတဲ့ hosting provider တွေရှိတယ်အာ Firebase ဆိုပါကိစ္စကြောင့်ညာကြီးတက်လာတော့ဟောပါစမပေါ့နော်smart cloud ကတော့ဒီလိုမျိုး review တွေပေါ့အတူ date ကိုလည်းကြည့်အောင်ပေါ့နော် date လွန်နေရင်လည်းဆင်းပြေဘူးပေါ့ဟာ wordpress တော့ကတော့ zero web host zero web host ကကျတော့ cpan နဲ့မတော့ဘူးပေါ့နော် accu တို့ bias တို့အဲ့ bias ကြီးတော့မတော့ဘူးတော်တော်လေးအယုံထားရဲခွန်ကြီးရယ် wordpress တို့ extra hosting တို့ဒီ extra hosting ဆိုလို့ရှိရင်တော့အဲ့ဒါတော့အဆင်ပြေတယ်ဟိုအရင်နေရာရှိတယ် Infinity Free တို့ဒီ Free Host ရာတို့Free Host ရာတော့သုံးလို့တော်တော်ကောင်းတယ် Cloud Hosting ပဲဒီကောင်ကအဲ့ဒါနဲ့ပတ်သက်ပြီးတော့စမ်းကြည့်တင်တယ်လို့ထင်တာပဲနောက်ကဒါမှဒီခုရှိအောင်နော် The Free Host ရာစီမံနေတော့မဟုတ်ဘူးပေါ့ Hardware Web ရာတော့မကောင်းအဲ့မျိုးရှာကြည့်ပြီးတော့ကော300 300လို့အစီအမံမထင်တာရှာတုံးကြည့်ပေါ့ဒါ free နဲ့ဆိုတော့ကျင် free ရတာလည်းအများကြီးရှိတယ်အတခုတည်းထားမှာ free ဒီ free ဖြစ်တယ်အဲ့ limit ရှိတယ်နောက်ဘူး access လည်းရအောင်မဟုတ်ဘူးဟိုလေးလာဖို့လောက်ပဲတော့ပေါ့တကယ် product ရှိမှတော့တုံးလို့ရှိရင်တော်တော်လေး impression ကျတယ်ပေါ့ impression ကျတာဆိုဥပမာကိုယ်ဟို page အတွက်တခြားလို့ရှိရင် OS တွေပဲလုပ်ရတာရှိတယ်လေ online shopping လုပ်တဲ့အခါကျတော့ရှိရင်အဲ့ free hosting ကြီးနဲ့လုပ်ထားကြတာတော်တော်လေးရုပ်ပေါ့တယ်အဆင်မပြေဘူးတို့မျိုးဝယ်သုံးတယ်ဆိုတော့ free hosting သုံးထိုင်အသိတာတဲ့ကျွန်တော်တို့ကဥမာဘယ်လိုလုပ်ကောင်းလဲဆိုဥမာ website တစ်ခုတွေ့ရတဲ့ check ကျင်တယ်ဆိုရင်ပေါ့နော်ဟိုဒီကောင်ဘာသုံးထားရလဲဆိုတာမျိုးကျွန်တော်တို့အလွယ်ကူလှမ်း check လိုက်လို့ရတယ်ဒီမှာတက်လာပြီရဆက်ကအဲ who is gonna sit in down ပေါ်တာပဲလေဟာဟို
โอเคตรงนี้ชีไม่ชีวุลองเจอได้อะไรแบบจีจีไปแล้วสิครับมาแล้วตอนนี้ของแซบตรงนี้พี่เนี่ยผู้เชื่อเชื่อเดียวขาจะโดยเช่นนะจันทร์รู้ท็อปเลเวลตรงนี้พี่เดียวทีเอลดีไปเชื่อเลยมาทีเอลดีสุดเช่นนะที่อะไรแบบจีจีไปเชื่อเขาเนาะผู้เชื่อป่ะอะไรแบบจีจีก็แล้วตอนฟรีโอซิมาตีได้มาตัวผู้เชื่อมาแต่งปองเลยแต่งอยู่อีกဒီမှာတရားဤတန်ဖိုးနဲ့နိမ့်စာပါကြီးอ่ะ EPN 01ဆိုရဲဒီ EPN 01ဆိုတာ free ကိုစင်မှန်တည်တယ်လေကျွန်တော်တို့ကတည်တာပေါ့နော်အဲတည်တာဘယ်လိုပြောမလဲ inversion ရမကောင်းတော့တော့ free သုံးထားမှာတော့ဘာမှအဆင်မရှိဘူးထင်ကြမှာအများစုကတော့နော် I'm with you အထားတော့အခုတော့ဒါကျွန်တော်တို့ရဲ့ဟို free ဟိုစင်တဲ့ website တွေရပြီအဲ and ben login ဝင်ဖို့ကတော့ဒီတိုင်းပဲရိုက်ဝင်လိုက်တော့မယ် WPMC .rf.gd sorry gd ပြီးရင် /wvmedia တောင်းလို့ရရောက်လာပြီနော်ဒါခုန site တက်သွားလို့ site ဆက်စားခြင်း deployment လုပ်တဲ့နေရာမှာတော့တော်တော်လေးစောင့်လိုက်ရတာပေါ့နော်ဒီမှာခု admin ပါပဲဟုတ်ရပိခဲ့ရတင်တာလားပြီးတော့ password ကဟုတ်တယ်နော်ပတ်စဝါဒ်ထားပေးခဲ့တာအဲဒါသူရောက်လာပြီနော်အဲဆေးမလာလို့ဘူးကြဆေးတိုင်းမှာမှတ်ထားတာတော့အဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့ WordPress installation ပြီးသွားပြီပေါ့နော်ဒီမှာ node CU လို့ပြောနေတယ်အဲတဘောကတော့ဟုတ်တယ် SSL မရှိရလို့ဒီ node ဆိုရလို့ပေါ်တာတကယ်လို့ခုန subscribe ကိုသုံးထားမှာဆိုလို့ရှိရင်လေ now subscribe ကိုခုနခေါ်ပြမယ်နော် subscribe ကဘယ်လိုလုပ်လို့လဲဆိုပြအဲ wp.rf.gt လို့ခေါ်ကြည့်လိုက်မယ်ဒါ SSL အဆင်မပြေတဲ့ဘာကြီးပေါ်တော့ဒါဆို port 443ကို sorry port 443ကိုဒီကောင်သွားပြီးတော့ဟိုဖွင့်ပေးထားတဲ့ပေါ်ရှိတယ်အောင်လို့ဖြစ်နေတယ် secure connection မရအောင်ဆက်တော့ဘူးပေါ့နော် SSL မရှိလို့ဖြစ်တယ်ပေါ့ SSL မရှိရင်ဖြစ်နေတဲ့စိုးကျိုးတွေပဲရှိတယ်လို့ရှိရင်ကျွန်တော်တို့ jetpack ကစသုံးလို့မရအောင်တခြားဟာတွေလည်းအများကြီးရှိတယ်ထားတော့ဒါပေမဲ့ဒါစမ်းသက်ဖို့ကတော့တော်တော်လေးအဆင်ပြေတယ်ပေါ့နော် free ပေးထားလို့စမ်းအောင်စမ်းဖို့အခုဒါ free ကိုစင် free plan နဲ့လိုက်လို့မဲ့သူတွေအတွက်လည်းဒီပုံစံလေးပေါ့နော်လုံးတုံးလို့ရတယ်နောက်ခုကဒီလိုမျိုး free hosting တွေကိုယ့်ကိုရှာပြီး license လို့လေးရတယ်စမ်းကြည့်ပေါ့ဒီမှာတော့ကျွန်တော်တို့ website ပေါ့နော်theme တွေပါတည်ကျင်တယ်နောက်ခုက plugin တွေပါ install လုပ်ဖြစ်နေပါကြာWordPress က free plan တုံးတာနဲ့စတော့ရှင်တော့ဒီအပြင်ကနေ self hosted free တုံးတာပို့ပြီးတော့အဆင်ပြေတယ်ဘာလို့လဲဆိုတော့ install အဓိကနဲ့ပတ်သက်လို့ရှင်plugin တွေပါတွေကိုယ့်ကို install လုပ်ရှင် install လုပ်လို့ရအမှတရားနေပြီးတော့အဲဒီ add new ရတန်းသွားလို့ရတယ်ဒီမှာ add new ရသွားလို့ရတယ်အဲဒီလုပ်ချင်တဲ့သူတွေစမ်းကြည့်ရင်ပြောပါမယ်နော်အဲ့လိုစမ်းလို့ရတာပေါ့ဒီမှာကျွန်တော်က classic editor ကိုအရင်နဲ့ install ထားပြီးသား jetpack တော့သွားပြီး install မလုပ်နဲ့ဒီမှာ free hosting မှာ jetpack သွား install လုပ်ရင်တက်လဲမယ်အဲဒီမှာ install article စမ်းကြည့်နေသလိုရှင် install article ပေါ့ဒီမှာ install လိုက်လို့ရ install ပြီးတော့သွားသူနောက်ပိုင်းဆက်လို့ဒါတော့ install နေခဲ့ပါကျွန်တော်ပြောဖို့အစီအစဉ်မရှိဘူးပြီးအောင်စောင့်ပြီးလိုက်ပါသွားလို့ပြီးသွားပြီ activate လုပ်ချင်လဲ activate လုပ်လိုက်ပေါ့မလုပ်ချင်လဲထားလိုက်ကျွန်တော်မတော့ထားလိုက်တော့လောက်ပြစမ်းပြတာပဲရှိရပါတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ AWS ဟောစာ Ubuntu instance ပေါ်မှာ WordPress installation ပိုင်းလည်းပြီးသွားပြီနောက်တစ်ခုကဒီ free hosting သုံးပြီးတော့WordPress install လုပ်ထားလည်းပြီးသွားပြီ free hosting နဲ့ free setup ရောသုံးပြီးတော့ပေါ့နော်
WordPress install လုပ်တဲ့အပိုင်းလေးပြီးသွားပြီ။ဒါဆိုလို့ရှိရင်ကျွန်တော် WordPress installation ပြီးပြီ။ကျွန်တော်တို့ default server ပေါ့နော်။ WordPress installation ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ပိုင်းဒီမှာဆိုလို့ရှိရင် WordPress နဲ့ပတ်သက်တဲ့တည်တည်တည်ထိုက်တဲ့ essential အပိုင်းလေးတွေကျွန်တော်ပြောပြမယ်။အဲပြီးလို့ရှိရင် content creation နဲ့ပတ်သက်ပြီးတည်တည်တည်ထိုက်တာပြောပြပေးမယ်။အဲပြီးလို့ရှိရင်တော့ဒီ SEO နဲ့ပတ်သက်တဲ့အချက်ကလေးတွေပေါ့။ SEO နဲ့ပတ်သက်တဲ့အချက်တွေကတော့ဒီ free hosting မှာ offer မရှိဘူးပေါ့နော်။အဆင်မပြေနိုင်ဘူး။ဒါပေမဲ့ light logic ပဲ light logic လို့ရရပါတယ်။အဲ့တော့အဲ့ SEO နဲ့ပတ်သက်တဲ့အပိုင်းတွေပြီးသွားရင်တော့ကျွန်တော်တို့ဒီ course ပြီးမှာပေါ့ဒီ course ပြီးတဲ့အခါကျတော့ရှင်ကျွန်တော်ဒီ instant article နဲ့ပတ်သက်တဲ့သင်တန်းစပါမယ်ကျွန်တော် instant article နဲ့ပတ်သက်တဲ့သင်တန်းမှာဆိုလို့ရှင် free တော့မဟုတ်ဘူးပေါ့နော်သင်တန်းကြီး6000လို့သတ်မှတ်ထားတယ်အဲ့ကျွန်တော်ဒီသင်တန်းလေးစရနေရပဲဟိုအဖွားတယောက်လက်ကျိုးနေတယ်ကိုကျွန်တော် share ပြီးတော့လှူဖို့အတွက် share ထားတာရှိတယ် post လေးအဲ့ post မှာအဲ့ဘောက်ကိုဝင်ပြီးတော့လှူခဲ့တဲ့သူတွေဆိုလို့ရှင်လှူထားတဲ့အထောက်အထားလေးပြပါအဲ့လှူရတဲ့ထောက်ထားကိုကြည့်ပြီးတော့လှူတဲ့ငွေပမာဏကိုကျွန်တော်သုံးနဲ့မြောက်ပြီးတော့ကျွန်တော်ဒီသင်တန်းမှာအာကြားတဲ့ကြားတဲ့ငွေအတွက်သင်တန်းကြီးအတွက်ကျွန်တော်လျှော့ပေးပါမယ်ဗျဥမာဒီအဘွားအတွက်ပတ်စံ1000လှူတယ်ဆိုပါစို့1000သုံးနဲ့မြောက်လိုက်ရင် 3000 ကျွန်တော်သင်တန်းကြီး6000သတ်မှတ်ထားတဲ့နေရာမှာ1000လှူထားတဲ့သူက3000ခွင့်လေးခွင့်ရှိမယ် 3000 ပဲပေးရမယ်ဒါမျိုးပေါ့အဲ့လိုမျိုး offer သတ်မှတ်ပေးထားပါတယ်ကျွန်တော်ဒါ instant article အတွက်သင်တန်းကြီးကိုအကြောင်းပြောပြတာပါသင်တန်းကြီး6000ဆိုတာလေပြင်ပြောလို့ရှိရင်ဘာမှဟိုမပြောပါတော့ဘူးတော်တော်လေးနည်းတဲ့အပိုင်းတမင်တကာနည်းထားတာနည်းတာဆိုတာကျွန်တော်ဒီ instant article နဲ့ပတ်သက်တဲ့သင်တန်းတွေ free လုပ်ပေးဖို့အစီအစဉ်ရှိတယ်အဲဒါမှမဟုတ် free လုပ်မပေးဘူးဆိုတာကကျွန်တော် free လုပ်လိုက်တဲ့သင်တန်းတွေမှမများသေးဝင်တက်ကြတယ်လူ10ယောက်တက်တဲ့အခါကျလို့ရှိရင်2ယောက်လောက် like လုပ်ရင်တော့ဒါကတော့ကံကောင်းတယ်လို့ပြောလို့ရတယ်အဲနောက်ပိုင်းတကယ်တဲ့10ယောက်လောက်ကတမမထားဖြစ်နေဖြစ်လောက်ရှင်လောက်ဒီတော့ကျွန်တော် free ပေးမယ့်အပိုင်းကိုကျွန်တော်မပေးချင်တော့ဘူးမပေးချင်တော့ဆိုတာ instant article လို့အပိုင်းမျိုးကြတော့တေချာလောက်ကမှာတေချာလောက်ကမှာဆိုတော့ဟို ion attention ပေးရအောင်ပေါ့နော် ion site ကမှာအပိုင်းကြီးဖြစ်သွားပြီအဲ့လို ion site ကမှာအပိုင်းမျိုးမှာဒီလိုဖြစ်လို့လူတွေပါလာတယ်ဆိုလို့ရှိရင်တခြားသူတွေလည်းနောက်ရှက်ဖြစ်မှာသင်ရတာတွေလည်းတော်တော်လေးအဆင်မပြေဖြစ်သွားမှာအဲ့ခါကျတော့ live မလုပ်တဲ့သူတွေများလာရင်ကျွန်တော်လည်းဟိုဘယ်လိုပြောမလဲ motivation ကြတော့ဒါကြောင့်ဒီလိုမဖြစ်ချင်လို့သာဂျေးတခုတက်မှတ်လိုက်တာ6000ဆိုတဲ့ပမာဏကဘာမှမဟုတ်တယ်မဖြစ်ပြောပါတော့တဲ့ပမာဏလေအဲ့ပမာဏလေးနဲ့ဟန်တခုထားပြီးတော့ပဲတင်လိုက်မယ်တကယ်တမ်းကျွန်တော်ပြန်ပြီးတော့တင်ပေးမယ် instant article နဲ့ပတ်သက်ပြီးပြန်တင်ပေးမယ်တင်တဲ့ကဟိုတခြားနေရာမှာတက်မယ်ဆိုလို့ရှိရင်လည်း3000လောက်တက်တယ်အဲ့အဲ့3000လောက်နဲ့တင်နေတဲ့တင်တဲ့ရှိတယ်ပေါ့နော်ဒါကတော့ local မှာ online မှာတိတ်မတွေ့ဘူးအဲ့တင်တဲ့ရှိတယ်အဲ့တင်တဲ့ကတော့ဒါ recommend ပေးတယ်ပေါ့ဘယ်သူလဲတော့မပြောတော့ပါဘူးထားလိုက်ပါတော့ဆောင်းကြပေးသဖြင့်နေမှာဆိုလို့အဲ့လိုတင်တာမျိုးဆိုလို့ရှိရင်တော့ဒါတက်လိုက်တကယ်စနစ်ရတင်ပြီပေါ့နော်အဲကျွန်တော်တင်တဲ့အခါကျတော့ရှင်ကကျွန်တော်အရင်ကတင်လို့က free ပဲတင်ပေးတာပါဒါပေမဲ့တကယ်တမ်းတင်တဲ့ချင်းဆိုလို့ရှိရင်ကျွန်တော်ရှင်းသိမ်းယူပါတယ်ဒါပေမဲ့အဲ့ဒီတင်တာကိုပဲကျွန်တော်အဲ့ဒီတင်တာမှာတင်ခဲ့တဲ့အတိုင်းကိုပဲကျွန်တော် online မှာတင်ပေးမှာ online မှာတင်ပေးမှာ6000ဆိုတာလေးကမဟုတ်ဘာမှမဖြစ်လောက်တဲ့ပမာဏလေးတက်မှတ်ပြီးတော့တင်တာပါဒီတင်တဲ့ချင်းတွေအခက်ခဲရှိတယ်ဆိုလို့ရှိရင်လည်းတိုက်ရိုက်လာပြီးတော့ကျွန်တော်အကူအညီတောင်းလို့ရတယ်ကျွန်တော်တို့တင်တဲ့ချင်းမတတ်နိုင်ဘူးကျွန်တော်ဘလောက်ပါထားယူပါပါညာဆိုပေးလို့ရတယ်။ဒါပေမဲ့ကျွန်တော်တင်တန်းကြီးကိုရှော့ပေးပါမျိုးတော့ရှိမယ်။ဒါပေမဲ့အဲ့ရှော့ပေးတဲ့အခါမှာကျွန်တော်အနေနဲ့သတ်မှတ်ချက်တွေအများကြီးသတ်မှတ်ထားတာရှိတယ်။အဲ့ဒီသတ်မှတ်ချက်တွေကိုလိုက်နာနိုင်ရင်ရှော့ပေးမယ်။အဲ့လိုမလိုက်နာနိုင်လို့ရှိရင်တော့ရှော့မပေးဘူး။ချက်တောင်းဆိုတော့ကငွေရေးမှာစီဟုတ်နေထားလို့ဒီရှော့ချထားပြီးတဲ့ကိစ္စအောင်မှာအဲထပ်ရှော့ချင်တယ်ဆိုလို့ရှိရင်တော့ဟိုစီကံလိုက်နာရမယ်။တကယ်လို့စီကံမလိုက်နာနိုင်ဘူး။ဟိုတင်တန်းမှတ်တက်ချင်တာဒီဗီဒီယိုပဲလုပ်ချင်တာဆိုလို့ရှိရင်လာတက်ပါတခွင့်ပေးတယ်6000လောက်ပဲတပေးလိုက်ပြီးလို့ရှိရင်ပတ်စံပေါ်နေတယ်ဆိုလို့ရှိရင် live မလုပ်နဲ့ပေါ့ဒီလိုမျိုးပဲကျွန်တော်သတ်မှတ်လိုက်တော့ပေါ့နော်အဲဟိုအဆင်ပြေပါစေတော်များအဆင်ပြေအောင်လည်းကျွန်တော်စူးစမ်းနေပါတယ်နောက်ခုအာဒီ instant article နဲ့ပတ်သက်ပြီးသင်တန်းပြီးတဲ့ခါကျလို့ရှိရင် android နဲ့ပတ်သက် mobile application ပေါ့ android ဖြစ် ios ဖြစ် ios app တွေရေးဖို့ကျတော့ macbook mac ပေါ့နော် mac mac computer လို့ရတယ်ပေါ့အဲအားကြောင့်မလို့ကျွန်တော် android ကိုပဲဥတည်ပြီးတော့သွားမယ်အပိုင်းသင်တန်းရှိသေးတယ်အဲ့ဒီတန်းမှာလည်းဒီကျွန်တော်ရဲ့ instant article နဲ့ပတ်သက်တဲ့တန်းအိုတက်ထားပြီးပြီဆိုလို့ရှိရင်ကျွန်တော်အဲ့မှာဟို discount ပေးမှာဒီတန်းအတူတည်းအတွက်ပြောချင်တာကတော့ဟို instant article တဲ့တူတဲ့ကိုဥတည်ပြီးသွားချင်တာမဟုတ်ဘူးကျွန်တော်သွားချင်တဲ့ပုံစံက online earning လုပ်နေတဲ့အပိုင်းတွေမှန်သမျှကိုကျွန်တော်တို့ဟိုစုစည်းပြီးတော့မှာတော့ကျွန်တော်တို့ဘယ်လိုပြောမလဲ community တစ်ခုပုံစံလုပ်ချင်တယ်အခုလက်ရှိအဲ့ online အနေနဲ့လုပ်နေကြတဲ့သူတွေတော်တော်များများအများစုပေါ့နော်တော်တော်လေးဟိုခရော့ပါဖာနာမီလောင်ဖြစ်နေပါတယ်အ
အဲ့တော့အဲ့ဒါတွေကကြည့်ရတာစိတ်ဆင်းရဲစရာကြီးပဲဖြစ်လို့ပဲလုပ်နေကြတာဒါကြောင့်မို့ကျွန်တော်ကဟိုနိမိတ်ပိုင်းအရာလဲဟိုအစိတ်တန်းရှိရှိနောက်ခုကကျွန်တော်တို့ကာချာပေါ့နော်ကျွန်တော်တို့ရဲ့ action တွေအရာဆိုလို့ရှိရင်လဲစနစ်တကျလေးဖြစ်စေချင်တာဖြစ်လို့လှုပ်ရှားတာမဟုတ်ပဲနဲ့စနစ်တကျဖြစ်စေချင်တဲ့သဘောနဲ့ကျွန်တော်ဒါ organize လုပ်တဲ့သဘောပါငွေကြေးကိုကျွန်တော်ထည့်မတွက်ပါဘူးတက်မတွက်ဘူးဆိုတော့ဟိုကျွန်တော်ကိုယ်တိုင်နောက်မှပဲလှုပ်ရှားလို့ရတဲ့နာလှုပ်ရှားပဲနေတာအများကြီးရှိပါတယ်ကျမကြီးရနားနေရလည်းရှိကြပါတော့။အခုလည်းဒါကျမကြီးရနားနေတဲ့အချိန်မှာဟိုဒီ community ပုံစံလေးကိုကျွန်တော်ပို့ပြီးကောင်းအောင်လုပ်နိုင်မလားဆိုတဲ့ရည်ရွယ်ချက်လေးနဲ့ကျွန်တော်စူးစမ်းကြည့်ရပါ။ Okay အားလုံးကျေးဇူးတင်ပါတယ်။စောင့်ကြည့်နေသူတွေ။ပတ်စံမတတ်နိုင်ရင်လည်းဒါဆက်သွယ်ပါ။ကျွန်တော်ပတ်စံချိမပေးပါဘူး။ဒါပေမဲ့ပတ်စံမရှိတဲ့သူတွေလည်းဘယ်လိုပြောမလဲ။ကိုရှိတဲ့အတိုင်းအတာလေးနဲ့ဘယ်လိုလုပ်ကြမလဲဆိုတာမျိုးကိုကျွန်တော်အကြံပေးနိုင်တယ်။အဲနောက်တစ်ခုကပါတီကြိုးစားနိုင်မယ်ဆိုတဲ့အပိုင်းကိုလည်းကျွန်တော်လမ်းပြပေးနိုင်တယ်တကယ်လို့ပတ်စံရှိတယ်အဲဟိုဘာပတ်စံကတော့ရင်းနိုင်တယ်ဒါပေမဲ့လုပ်ငန်းလုပ်ဖို့အတွက်ဒီပညာပိုင်းဆိုင်ရာရောနောက်တစ်ခုက knowledge ပိုင်းဒီဥစ္စာတခြားဟို audience gathering တို့နောက်ကမွေးကြတဲ့ရှိအဲ့ဒါနဲ့ပတ်သက်တဲ့ဟိုဘယ်လိုပြောမလဲ knowledge ပိုင်းဆိုင်ရာမရှိဘူးဆိုလို့ချင်းလဲလာခဲ့ပါကျွန်တော်ကဟိုမှာဘယ်လိုပုံစံမျိုးသွားတဲ့နယ်ဆိုတာမျိုးကိုဟို concept ပုံစံမျိုးပေါ့နော်လုပ်ပေးလို့ရပါတယ်အဲ့ဒါလာဆက်သွယ်ပေးလိုက်ပါဆက်တပြီးတော့မေးလို့ရပါတယ်တခုတော့ရှိပါတယ်ကျွန်တော်အခုသင်တန်းမှာသင်နေတဲ့ course ကြီးအဲဥမာဒီ WordPress နဲ့ပတ်သက်တဲ့ essential course ပြီးလို့ရှိရင်အခုဟိုကသင်ထားတဲ့ Dart programming အတွက် programming fundamental တော့ပေါ့နော်အဲ့ဒါရောနောက်ထပ်ထပ်သင်မဲ့ Flutter နဲ့ Flutter framework နဲ့ပတ်သက်တဲ့အပိုင်းရောအဲ့ဒီအပိုင်းတွေအတွက်တော့ကျွန်တော်ဟိုက personal message ပို့ပြီးမမေးပါနဲ့ personal message ဆိုတာ message ဆိုတာကျွန်တော်ဒီ account မှာပေါ့နော်လာပြီးတော့ message မှာမေးရတာရှိတယ်ကျွန်တော်မဖြေနိုင်တော့ပါဘူးမဖြေနိုင်တော့ဆိုတာဟိုအချိန်ပေးရလဲများလို့တချို့လဲဟိုတော်တော်ပြောရဆိုတာအချိန်မပြေပါဘူးဒါကြောင့်မလို့ကျွန်တော်စိတ်ကလည်းတိတ်ပြီးတော့စိတ်ရှိတတ်တာမဟုတ်တော့ကျွန်တော်မဖြေချင်တော့ပါဘူးပြီးတော့ဆိုင်ရာတက်ဆိုင်ရာ group မှာပဲဝင်ပြီးတော့မေးပါဥပမာဒီ WordPress နဲ့ပတ်သက်တာဆိုလို့ရှိရင်ဒီ group တက်မှာဝင်မေးလို့ရတယ် Instagram article နဲ့ပတ်သက်တာဆိုလို့ရှိရင်လည်း Instagram article နဲ့ပတ်သက်ပြီးတော့ကျွန်တော် group လုပ်ပေးထားတာရှိတယ်ကျွန်တော်လုပ်ပေးထားတဲ့ group မှာမေးပါတခြားဒီ Android app ဒါမှမဟုတ်ရှင် programming ပေါ့နော် Dart programming နဲ့ပတ်သက်တာဖြစ်ဖြစ် Flutter နဲ့ပတ်သက်တာဖြစ်ဖြစ်ဆိုလို့ရှင်လည်းကျွန်တော်ဒီ Flutter နဲ့ပတ်သက်တဲ့ group တက်မှာမေးပါအဲတခုပြောချင်တာကတော့ Insert article နဲ့ပတ်သက်ပြီးတော့တခြား group တွေထဲမှာကျွန်တော်မရှိပါဘူးကျွန်တော်လုပ်ထားတဲ့ group ကလွှဲနေတခြား group တွေမှာမရှိတော့ပါဘူးမရှိတော့ဘူးဆိုတာကျွန်တော် comment တစ်ခါမှန်းတယ်ကျွန်တော်ဝင်ပြီးတော့ကျွန်တော် comment ဖြတ်ပြစ်ထားတော့အဲလုပ်ရတယ်ဗျအဲ post နဲ့လည်းအတင်မခံဘူးအဲ့တော့အဲသူတို့စိတ်ဆင်းရဲနေမှာဆိုလို့ကျွန်တော်တော်တော်များများတော့ဝင်မမှန်းတော့ဘူးအဲ့တော့ပြန်မှန်းတယ်လေကျင်းလက်ထဲစားဖို့အတွက်လူရှားသေးတယ်ပြီးလို့ရှင်တကယ်ကောင်းအောင်မဝင်ပြီးတော့မှန်းလိုက်ပဲမှန်းပြီးလဲတဲ့သူကျတော့လည်းလိုက်ပြီးတိုက်ခိုက်ရသေးတယ်ဆိုတော့သူတို့အလုပ်များနေမှာဆိုလို့စေတနာနဲ့ပေါ့နော်โอเคအဲ့တော့ကျေးဇူးတင်ပါတယ် live ကိုဒီမှာပဲအဆုံးသတ်ပေးပါမယ်အဲ live ကိုအဆုံးသတ်ပြီးတော့ဟုတ်နော် sorry